ဒီနေ့ဟိမဝင်နာတောင်တန်းဒေသတစ်ခုပိုင်ဆိုင်မှုငင်းပွားတင်းမာနေတာနဲ့ပတ်သက်လို့အိန္ဒိယအကြီးတန်းအရာရှိတအူးကအစိုးရအနေနဲ့တိုင်းပြည်နဲ့ပြည်သူပြည်သားတွေရဲ့လုံခြုံရေးကိုကာကွယ်ဖို့အစီအစဉ်ချထားတယ်လို့ပြောပါတယ် Remains prepared. The country's government's responsibility to ensure the security of its India Soya Digesa and Patalo, Sindin Pienhabare. Excellent. Soya Sawa, Pidu Pidare, name in a long tongue ego, Tahuebube. Eddie Dwe, General Sindin Pibare. Ibasa and you, Winjigale, Manidonga, Dilam Pamun and Patalo. Sibiraga, Tim Hobu Sora, Dorake Bibabi. General Nanga, Nether Data Tutabo. Soya Tawin would hands on Dabe Pibare. ဒီအငင်းပွားပွဲဒေသဟာဟိမဝင်နာတောင်တန်းတရုတ်အိန္ဒိယနဲ့ဘူတန်တို့စုံတဲ့ဒေသဖြစ်ပါတယ်လက်တလောပိုင်းတရုတ်ကဒီဒေသတွေဝင်ရောက်တက်ဆွဲထားတဲ့အိန္ဒိယတပ်တွေကိုထွက်သွားဖို့သတိပေးခဲ့ပါတယ်ပြည်ပစက်ဆက်ရေးဝင်ကြီးဆွတ်မာဆောက်ရက်ကဒီနေ့အငင်းပွားမှုနဲ့ပတ်သက်ပြီးစစ်ဟာအဖြစ်မဟုတ်ဘူးလို့ပြောခဲ့တယ်လို့သူကပြောပြီးအိန္ဒိယအစိုးရဘက်ကတရုတ်နဲ့တန်တမန်